ပါလက်စတိုင်းတွေကအစ္စရေးတောင်ပိုင်းကိုပစ်ခတ်ခဲ့ပြီးတဲ့နောက်အစ္စရေးလေတပ်ကဟာမတ်တို့အုပ်ချုပ်နေတဲ့ဂါဇာကမ်းမြောင်ကိုဒီဇင်ဘာလ23ရက်နေ့ကတိုက်ခိုက်ခဲ့တဲ့အတွက်3ဦးဒဏ်ရာအနည်းငယ်ရရှိသွားခဲ့ကြောင်းစစ်တပ်နဲ့ဂါဇာလုံခြုံရေးတာဝန်ရှိသူတွေကပြောပါရယ်အစ္စရေးကတော့အသိမ်းပိုက်ခံအနောက်ဘက်ကမ်းကဟာမတ်ခေါင်းဆောင်တို့အပါအဝင်အကြီးတန်းဟာမတ်အဖွဲ့ဝင်တွေကိုညာရင်းချင်းဖမ်းဆီးခဲ့တယ်လို့သိရပါရယ်ဒီဇင်ဘာလ22ရက်နေ့နောက်ပိုင်းမှာဂါဇာဘက်ကနေအမျိုးအမည်ထုတ်ဖော်လို့မရတဲ့ဂျီဖူးတစ်ခုကိုအစ္စရေးတောင်ပိုင်းဘက်ကပစ်ခတ်ခဲ့တယ်လို့စစ်တပ်ကပြောပါရယ်ဂျီဖူးဟာဒုံးကျည်ဖြစ်ဖို့အလားအလာပုံများတယ်ဆိုပေမဲ့အဲ့ဒီဒုံးကျည်ဟာဘယ်နေရာကိုထိမှန်သွားသလဲဆိုတာရှင်းရှင်းလင်းလင်းမသိရပါဘူးလို့အစ္စရေးစစ်တပ်ကပြောရေးဆိုခွင့်ရှိသူက AFP ကိုပြောပါရယ်အမေရိကန်သမ္မတဒေါ်နယ်ထရမ့်ကဂျေရုဆလင်ကိုအစ္စရေးမြို့တော်အဖြစ်အသိအမှတ်ပြုလိုက်တာနဲ့ပတ်သက်လို့ပြီးခဲ့တဲ့သတင်းပတ်အတွင်းကအမျက်ဒေါသတွေဖြစ်ပေါ်ခဲ့ချိန်ကန်ယူရန်ဒေတာကပါလက်စတိုင်းတွေကအစ္စရေးဘက်ကိုဒုံးကျည်တွေစိန်ပြောင်းနေတဲ့ပြစ်ခတ်ခဲ့တယ်လို့သိရပါဗျ။အစောပိုင်းမှာဂါဇာကမ်းမြောင်ဘက်ကဂျီဘူးနဲ့ပြစ်လိုက်တာကိုတုံ့ပြန်တဲ့အနေနဲ့အစ္စရေးလေတပ်ကဂါဇာကမ်းမြောင်တောင်ပိုင်းမှာရှိတဲ့ဟာမတ်စစ်စခန်းဝင်တွေကိုပစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်ပါတယ်လို့ဒီဇင်ဘာလ23ရက်နေ့ကအစ္စရေးစစ်တပ်ကထုတ်ပြန်ကြေညာခဲ့ပါတယ်။